¿No eres canal abajo? ¿Nila? Sí, a mí de ¿oh? ¿Me lo dieron a leer? ¿Cómo te llama? ¿Te cubo, Nia? Oh, ella me llama, ¿no? ¿Juré que ni la hila? Sí, ok. Ok, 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 ok. ดาดาลิเวจันทร์ดอล่ะเออดาเวจันทร์อ๋อดาโหเปลือกพอดามงเจ้ามงเจ้าอ๋ออะสออกลงไว้มั้ยลิโอเคครับอ๋อกลงบ่ลောက်เลยอกลงอะมาจิล่ะอ๋อๆๆตะทาวมูตะทาวมูเป็นนักคู่เลยครับตะทาวมูงากูอ๋อตะทาวมูงากูเบี้ยนี่ลายอมน่ะแหละมาโหบักกะวะนิมูบักกะล่ะอ๋อนิมูบักกะล่ะดิมายอมนี่อ่ะบ่จาพี่ลายอมน่ะจาพี่อะมาดิยะกั่วเลยบักกะอ๋อหล่ะ มาว่าก้ามีว่าก้าไม่ยอมเลยสุโลเลยอาจารย์มึงเนี่ยจะเนี่ยโดนไส้ก็ก้าสัวก้าเนี่ยล่ะบ่ก้าเนี่ยล่ะมองเนี่ยอ๋อพี่เล่าส่งเลยไปมั้ยเนาะเล่าส่งเลยไปจนเนาะอยากมาได้มองเนี่ยเอ้นี่มายอกสีบุเลยสีๆๆอ๋อสีล่ะอ๋อเจตุติมาได้มองเลยเฮาแก่บาเนี่ยขนาดนี้เนาะเดี๋ยวมองเลยหัวพี่เลยอะมาว่า 1500บาทเป็นไปไล่ตัวอะมาเท่าคนเนี่ยวะจ้ะเนาะอ๋อยาเอ้มอบอะเป้มั้ยครับเนาะมายอดาลีซ้าจาลีอ๋อๆมองเลยเนาะโอเคมีตาตุคนเดียวชื่ออะไรเปียมีตาตุอะมาတော့900ชื่อ900ชื่ออ๋อ900ชื่อดาอะเป้มียอดชื่อดีล่ะเป้มีชื่อเลยมาเลยอ๋อชื่อดีอะมาอะมาอินนองเลยตัวเลยเฮาตะตะนี่อ๋อตะตะนี่อะมาတော့ตะวินเนเป้เนี่ย อ่ะอเมียอเมียจ้ะတော့อเมสเปนนี่ไปဖြူနေပြီလားအဲဖြူပြီအော်သမီးဖြူပြီလေဒါမဲ့အမေကဟိုလိုကြီးတော့မဖြူသေးဘူးဟုတ်လားမအားလုံးမေကသေးစားကောင်းနေအော်သေးစားကောင်းနေအော်ပိုင်လိုက်တာမအားလုံးမဖြူနေသူကမဖြူသေးအော်အမအားလုံးဖြူနေပြီလားကဲဟုတ်ပြီသမီးဖြူရင်လည်းဒီမှာလက်ဆောင်ပေးမယ်ဒီမှာသမီးစိုးစေးအထရာ9နဲ့အော်နော်ဝီ9ကုမ္ပဏီကနေဒီမှာထုတ်လုပ်ထားတာဘာဖောက်ကြည့်ပါလားဖောက်ပြပေးမယ်န
这边苏的爱嘛苏来喏，讲哎辣辣娃娃，哈哈，好不要妹妹喏，底下里来都，啊里个底了哩，这里嘛多啊，来一里里吧，好，塞到塞到吧，塞到吧喏，塞到吧喏，塞到吧啦，我多啊里，今天我这头天嘛水，多来一里吧里吧天啦，对不对？苏啊啦不，哪一位真的哪一位明天个都在，哎好，哎好对好对。你嘛，东莞东宁里有叫做你嘛吧，喏，对啊，比你高小车来，哦，哎，好的，比你高小车也收来，还是要来，还是拉娃嘛，只要你今年拉拉里头里啊，拉拉里头，还是拿你的手机里喏 ，OK OK， 有啊，打里有的车收来，喏 ，OK， 哎，阿德嘛，该对接就打我，好干嘛？好的好的，给阿拉声音，对吗？ตาละจ้ะတော့อนุปัญญาเอาเลยเอาดิไอ้อนุปัญญาย่าได้เอาทีมาเนาะอนุปัญญาจีลีอยู่ตาอลูมิเนียมนี่แท้ตาเออครับแท้ตาล่ะจ้ะတော့ဒီမှာ80တောင်ခောက်ကုန်ပြီဟုတ်ပါဟုတ်ပါแกဒီထဲမှာဆိုရင်อลูมิเนียมนี่ဒါမတူညီတဲ့อลูมิเนียมนี่แท้ตาเออกันซ้ําကြည့်มั้ยเนาะกันซ้ําကြည့်มั้ยปาตะเมียปะสันมายี่อ่ะมาโอเคสိတ်ဝင်ซะล่ะยะไนจิบาวไฉ่แต่ไอ้กูไนบาครับเนี่ยไฉ่แต่ไอ้กูจิมาเลยไฉ่แต่ไอ้กูไฉ่ตะโลไนลุยาเลยแกงก้าวมาดิแกงก้าวมาดิโอเคแกงก้าวมาดิพอจิบาวกูอ่ะกูเดพอจิเมพอจิเมဟုတ်တယ်ဒီလိုလေးဖြည့်လိုက်ဒီလိုလေးဒီမှာအဲအဲ့လိုလေးဖြည့်လာဟုတ်တယ်ကဲထုတ်ထုတ်ပြီးတော့ကြီးကြီးကြီးလိုက်ပါအောင်ကြီးလိုက်မယ်နော်ဟုတ်ကဲ့တရား2000 3000 8000 9000 1000 9500 1000 1000 1000 1000 9000 1000 ကျက်အေးကျက်ကံလူရှင်ဖြစ်သွားပြီဟုတ်တယ်ဟုတ်တယ်ဟာ1000ရပါတယ်မောင်လေးတို့လည်းနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါငါဆင်ပြေပါသေးလို့အာဟုတ်ကဲ့ပါပြည့်ဆင်နေပြီပါသေးမိုင်းလည်းအများကြီးရောင်းကောင်းပါစေခင်ဗျာပြည့်ဆင်နေပြီပါအမကံလူရှင်ဖြစ်သွားပါဘောနော်ဟုတ်တယ်ဟုတ်တယ်အဲ့အကုန်လုံးအပိုင်ရသွားပြီယူသွားပါဒီဟာလေးလည်းအကုန်လုံးအများကြီးအပိုင်ရတာအော်ကျက်ကျက်မာတယ်မောင်လေးရအမလည်းဒီလိုမျိုးတစ်ခါမှလည်းမကြုံဘူးဟုတ်တယ်ဒီဟာလည်းဆယ်တော့ကြည့်ပါဟုတ်တယ်ငွန်းသားသားကြီးအဲငွန်းသားသားကြီးအမတခါမှလိုမကြုံဘူးဟုတ်လားအဲအဲ့လိုအခုကမှအမကမောင်လေးတို့ကမုန်းခေါ်ဝဲတာမဲ့လို့အမကလေအဲ့လိုဟာပြော်ပါဟောဟောဒီကလေးကမြင်နေဟုတ်တယ်အလှမ်းပြီးမှခေါ်တာအော်လိုက်မယ်လိုက်မယ်လိုက်မယ်အရင်မြန်တာလေကားနဲ့တော့ကနေအတော်လိုက်ယူပါရဲ့ဟုတ်တယ်အမကလည်းကားကလေဟိုကပြစ်နေလို့ဟောကားရောက်နေပြီလဲဆိုဖုန်းလက်ဆက်လို့မအားကြောင်ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုပြင်နေတော့မှဟုတ်ကဲ့ပါခင်ဗျာနော်အများရောက်ကောင်းပါစေနေတော့မဟုတ်ဘူးရှင်းမယ်နော်အင်းရပါတယ်ရှင်းမနေပါတော့နဲ့ရရဲဒါအိမ်မှာကျတော့လူမိဘတွေရှိရဆိုတော့ဒီမှာ1000ထပ်ပေးမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးမုံဘူးက2000ပေးလိုက်မယ်ရပြန်
မောင်လည်းစင်ပြေသွားတာပေါ့စင်ပြေသွားတာပေါ့ဟုတ်တာပေါ့နော်အေးဟုတ်ပြီဗျာနော်ကျေးဇူးများကြီးတင်ပါတယ်အများကြီးရောက်ကောင်းပါစေခင်ဗျာနော်ပြည့်တဲ့စင်ပြေပါတယ်မောင်လေးတို့လည်းလုပ်ငန်းကံကံစင်ပြေပါတယ်လို့ဆုတောင်းပါတယ်ဟုတ်ကဲ့ပါနော်ဒီဆိုသေးလေးလေးဆိုးလိုက်အောင်နော်ဆယ်တုပ်ကြီးတောင်ပါတာဒါနဲ့မှလက်အိတ်လေးလည်းပါတယ်လက်လည်းမမဲဘူးသူကကြတော့လေဆိုးတယ်ဆိုရင်အနံ့နေပါတယ်လည်းမနံ့ဘူးနော်အမရာမရလို့ရှိရင်အမညီမတွေကိုကျင်ညာလိုက်မယ်လေအေးကျင်ညာလိုက်တော့ကျင်ညာလိုက်တော့မျှတော့လို့ရတယ်ဒီမှာလို့စိုးသေးလို့ရပြီလို့အကောင်းသားလို့စိုးလို့ရဟုတ်တယ်ဟုတ်တယ်အကောင်းသားစိုးတယ်လေဟုတ်လားအေးအမကတော့နည်းနည်းဟိုအရွယ်ကဟိုပြစ်ပြီးတော့တိတ်ပြီးတော့မစိုးတတ်ဘူးဒါတွေအမလေးဘာမှလုပ်စရာမလိုလက်အိတ်နဲ့ဒီလိုမျိုးလေးစိုးလိုက်အောင်မယ်တက်ချလိုက်အေးတက်ချလိုက်မယ်ပြီးရင်နိုင်ဝဲလောက်အဲနှက်ထားလိုက်ပြီးရင်ဆိုခေါင်းလျှောက်ချလိုက်အာခေါင်းလျှောက်ပြီးတော့ပြီးသွားပြီပြီးသွားပြီအဲဆိုနှက်သွားပြီအမလည်းကျူးနေတဲ့ပင်လေးနှက်သွားနှက်သွားပါဘာပဲဟုတ်တယ်နော်ဒီမှာဘူကြီးပဲအဲပြောသွားပြီပြောသွားပြီဟုတ်ကဲ့ပါအကန်လူရှိဖြစ်တဲ့အတွက်ကန်ကောင်းပါတယ်အဲကန်ကောင်းတယ်ဟုတ်တယ်ကန်ကောင်းပါတယ်အမနဲ့တွေ့တာဟုတ်တယ်ဟုတ်တယ်ကန်ကောင်းပါတယ်ကန်ကောင်းပါစင်ပြေပါလိမ့်မဟုတ်ကဲ့ပါအမကြီးနော်အများကြီးဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဖြည်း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 ရတယ်ရတယ်အမမြင်းမှုပဲပြန်အမဆိုတော့ဟုတ်ကဲ့ဟုတ်ကဲ့အဲမြင်းမှုကနေမန္တလေးထီကိုတက်ရောက်တာအိတ်ကြီးလေးပေးဖို့စံနေလို့ရောအဖေးအတွက်အင်ကြီးလေးပေးလိုက်နော်ဖေးတော့ပဲပြည့်ပြည့်အမျိုးသားအတွက်ပဲပြည့်ပြည့်ဝေးလို့ရရနော်အင်ကြီးလေးပါယူသွားလိုက်နော်ဟုတ်ကဲ့ပါမောင်ကြီးရဲ့ဆက်တင်ပါလေဟုတ်ကဲ့ပါဟုတ်ကဲ့ပါမမြန်မြန်သွားမြန်မြန်သွားကားမမီတော့ပဲနေလိမ့်မယ်ဟောထုတ်ထိုးလေးတွေရောလားအကျော်ပန်းကြီးကနဲတာကြီးမဟုတ်ဘူးဟုတ်ကဲ့အများကြီးရောက်တာလားဟုတ်ကဲ့ဒါလေးရှိလို့ခါးတာနေလို့ဟောတိုက်ကြခွေးတိုက်ကြဩခွေးမျိုးသေးမရှိလို့ကျော်ပြန်ရောက်နေတာဟောကျော်ပြန်ရောက်နေရတာဟုတ်လားဟွာလေးကျမကရရမယ်နှစ်သောင်းအဲ့ဒါကိုတရက်ကိုအကျော်ကဘလောက်ဘလောက်ပို့ရောက်တာလဲဂျန်လေးက150ဘူး။အော်ဒီအားဆိုအကုန်လုံးပေါင်းဆိုဘလောက်ဘလောက်ပို့လောက်ကျန်လဲ။ဘလောက်ဘလောက်ဆိုတော့ဟာခမန်းကြီးခမန်းကြီးခမန်းကြီးရပါအဲ့ဒီရပါ4000 5000 6000တက်အဲ9000 8000ပို့လောက်တော့ကျန်ပါပေါ့နော်။ဟုတ်ကဲ့ပါဟုတ်ကဲ့။အဲ့ဆိုအကုန်လုံးအားပေးလိုက်မယ်လေ။ဟာဒဲနေလာရောက်တာလဲ။အိုးအဲ့ညမောင်းပြပြပါလားဟာကွာ။哦我不留啊帶上去吧誰不帶來誰不帶來了哦好給好給好給啊所以阿婆打阿逼沒了喏阿婆阿婆你那天好好誒逼嘛聽沒逼嘛聽沒羅羅姐勒上逼沒有勒上逼沒有喏 Emily 太沒喏太太太哦我勒卡拿了被你抓到我沒皮哦弟弟嘛嘛這把遊戲嘛摸你啊推了咧打的逼弟喲不行不毛我啊誒ဖားတယ်ရောက်တဲ့နေရာလေ။အော်တယောက်တည်းပဲနေရာလား။အဲဒါလေးရောက်ပြီးတော့မိုးရတဲ့ဟာလေးနဲ့ခြေကုခြေကုအော်ခြေကုရတာပေါ့ဟုတ်တာပေါ့ဟုတ်တာပေါ့။ရောဒီမှာဟောဒါရက်စားလေးနေလာတာလေးအခုမန်းလေးရောက်တော့ဂျုံလို့ဟုတ်တယ်ဂျုံလာနဲ့အဲဒီခါအဲဝင်းလူနေရာ။ရောဒီမှာပြီးရင်ဒီမဲ့ရောအဖွားကောင်းမှာသပင်းပြူရေရှိရဲ။သပင်းပြူရေရှိရဲဆိုရင်ဒီမှာသပင်းစိုးစေးသူကချမ်းမရည်နဲ့လည်းညင်ညွတ်တယ်နော်။တပူကိုဆယ်တော့ပါတယ်ကျမ ਇਹਨੇ ညင်းရတယ်ဆိုတာလေ तू အနံ့နေပါ ਈ မနံအောင်လေသူတို့သပင်းစိုးသေးဆိုရင်ခေါင်းနေမူးတယ်လေအနံ့နေနေတယ်အမှအဖွားသပင်း16နှစ်ပြန်ဖြစ်သွားအောင်လေဒီမှာအဲထရာ9နဲ့အဲထရာ9နဲ့ဝီ9ကိုမနီရနေထုတ်တာလားเนาะအဲထရာ9စိုးသေးเนาะအဲ့ဒီမှာဟိုဖြောက်ဒီတိုင်းလေးပဲဖြောက်ပြီးတော့မှအဲ့မှာလက်အိတ်လေးတွေလည်းပါတယ်လက်ဒီမပေတော့ဘူးလေသပင်းလေးကိုစိုးလိုက်အောင်ပဲเนาะနိုင်ဘက်လောက်စိုးထားပြီးတော့မှခေါင်းလျှော့ချလိုက်ဟုတ်ကဲ့ဟုတ်တယ်အဲ့ဒီမှာကြာလုပ်ငန်းရတဲ့ဟိုသူမြညာကြီးလေးတွေကဒါဒီမှာအလူငွေလေးထည့်ထားတယ်။စိုက်တဲ့စာအိတ်ကလေးကိုနှိုက်ပေးပါ။ရတဲ့ပတ်စံကဖွားရဲ့ပတ်စံဒီမှာစိုက်စိုက်တဲ့စိုက်တဲ့ရရဲ့စိုက်တာယူလိုက်စိုက်တာယူလိုက်ကဲကိုယ်တိုင်ဖောက်ကြည့်လိုက်ကိုယ်တိုင်ဖောက်ကြည့်လိုက်ရကိုယ်တိုင်ဖောက်ကြည့်လိုက်ရန်လေးဖောက်ကြည့်လိုက်အဲ့တော့မပြာဘူးပြန်ပြီအဲဟုတ်တယ်ဟုတ်တယ်ထုတ်ပြီးအောင်ရေးကြည့်လိုက်ဟုတ်ထုတ်ကြည့်ရေးကြည့်လိုက်ဟောဖွား2000 6000 9000 10000 10000အဲဟုတ်တယ်10000ပေးအဲ6000 9000 10000 3000ဟာဟာအကန့်ကောင်းသွားပြီ3000ရပါပြီကွာနော်โอเคအဖွာ3000ရပါပြီခင်ဗျာနော်ဒီနေ့နေရောင်းလာတန်သွားပြီဆေးဖို့ရပါပြီဟုတ်တယ်ဗျာဆေးဖို့ရသွားပြီကဲအဖွာ3000ရောင်းရပါပြီနော်ဟုတ်ပြီဟုတ်ပြီ။ဒါဆိုတနေ့ကုန်တော့တနေ့ကုန်ရောက်ရင်အဖွာဘယ်လောက်လောက်ကျန်လဲ။အဖွာ900လောက်ပဲကျန်တော့ပေါ့လေတနေ့ကုန်ပတ်တာတော့ဟုတ်လား။တစ်ချက်လေးပါတဲ့အခါကျတော့သမီးသက်သားကြီးစားကြတာကိုသူတို့။အဲ့ဒီအခါကလေးလေးသမီးသက်ကျွေးအဲ့လိုပြောလိုက်။ဟုတ်တာပေါ့ဒါပေါ့ဒါဆိုရင်3ရက်စားလာရသွားပြီနော်။အင်းအဖွာနေမကောင်းဆိုတော့ဒါနောက်ထပ်ကတော့လိုက်မယ်နော်။ဟုတ်တော့ပါတဲ့ထည့်ပြီ။ရတယ်ဒီမှာတော့ဒါအဖွာတော့2000ထပ်ကျော်ကတော့တာ။အဲစုစုပေါင်း5000ရပါပါ။အေးပွားပါပြီကွာ။ကဲ
ซีกันโอ้ตั้วไล่ตัวเนาะตั้วบ่ตั้วบ่คู่อ่ะบ่เลยอ๋อเจ้าอ๋อหอบพี่ยอบพี่ยอทีมาอ๋อถ้าอภาวิชินเลยวิลุยาดิถ้ามาหมดกูเนี่ยมีกูเนี่ยบ้าดิกูเนี่ยตาดิเนี่ยถ้าชื่อเลยส่วนตูดิตูดิไปกินเลยส่วนเลยยะดิเอ้ไอ้มานี่มาไอ้จีดิเนาะအကောင်လုံးယူသွားလိုက်တော့ရပြီ။ No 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 အဖွားဒီမှာဒီမှာတရားဘုရားဘယ်လောက်ကြာလဲမသိဘူး။3 4 5 6 9 9000ဘူး။ရောက်။ခမ်းမန်းကြီးပေါ့။နော်။နေလေးကံများလေးကံပေါ့။အဲ။ဟုတ်ပြီဗျာနော်။ကဲဒါလေးကတော့ဒါမယူတော့ဘူးပြန်ရောက်လိုက်တော့နော်။ဟုတ်ပါဘူး။အဖွားလိုအပ်မဲ့ဟုတ်တယ်ဟုတ်တယ်ပြန်ရောက်လိုက်တော့နော်။ဒီနေ့လေးကံ6ပါ။ဟာ။ညီမူနေရလား။အော်ဒီလိုပါဗောလိုင်းပေါ်မှာတွေ့ရသေးလိမ့်မယ်ဒီမှာအော်ထိုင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 ်เนาะစားကြရတွေအများကြီးဆိုတော့ဘာယူရမလဲတော့မသိတော့နေဒီပူးနေရပဲနေပူးတဲ့ချိန်ကြီးဈေးရောက်ထွက်တာလားဟွာလက်ဆောင်လေးပြေးမယ်เนาะအဲဒါလေးတွေပြီးမှဝယ်မယ်လက်ဆောင်ပြီးပါမယ်ခင်ဗျာယောယောကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ယောဒါလေးရရစားလေးရရစီလေးအဲစမ်းတော့ဟုတ်လားယောအာရဒါလေးဆာဘယ်နေလာရောက်တာလဲဖရာကြီးဘက်ကအော်ဖရာကြီးဘက်ကလာအော်မန်လေးဘာမနေရလားဟုတ်မမတော့ရွာဘက်ကအော်ရွာဘက်ကရွာဘေးရွာဘက်ကလည်းဟိုမမတော့မြင်းချံဘက်ကအော်မြင်းချံဘက်ကဩမြင်းချံဘက်ကနေလာပြီးတော့မှဒီမှာနေရောက်တာဩဟုတ်ကဲ့အသက်ဘယ်လောက်ရှိသွားပြီလဲ28 28နှစ်ဩမမငယ်သေးတယ်ကဲဟုတ်ပြီဗျာ28နှစ်ဩမိသားစုတွေရောဘယ်နှယောက်ရှိလဲမမတော့5ယောက်ရှိတယ်မမ3ယောက်မိရဲ့ဖေးရဲ့อ๋ออเมยอชิเสียล่ะอเมยตะบินนี่บาริฟูนี่บีล่ะเมยอชูเลมาหึล่ะอ๋อไม้ไล่ตาไม่ชูเตื้ออู้สุบิเมดีมาตะบินซูเตลีปี้เมเนาะดีมาอ๋อดาลีอ่ะเอ็งจีลีเอ็งจีลีเอ๊ะยะเออทําหมาดีเลยเมยอหึล่ะอ๋อดีมาเอ็งจีลีวุฟุไอ้มาอยู่ไล่ตาเนาะเกดานอกซ้อมเลสซองลีเอ๊ะดีมาดาตะบินซูซีစမင်းစိုးသေးလေးသဘောကျလားသဘောကျပြည့်ဈေးမကြည့်ဘူးအမေတို့ကသုံးလို့ကောင်းလာပါတော့ quality ကောင်းတယ်အဲ extra 9နဲ့သမင်းစိုးသေးလေးနော်သူကကျတော့အထဲထဲမှာ10ရုပ်ပါတယ်ဟောက်ကြည့်မလားဟောက်ကြည့်ကြည့်လိုက်ရော့အရင်လည်းမနဲ့ဘူးသူကလေပုံမှန်သမင်းလေးအတိုင်းဖြစ်သွားအောင်လုပ်ပေးတာသမင်းနဲ့နေရာအဲသမင်းဖြူနေတဲ့သူတွေရှိရဲဆိုရင်အဲ့မှာစိုးသူကတော့အညိုရောင်ရောအနက်ရောင်ရောလာတယ်ဒါလေးကကျတော့အနက်ရောင်ပဲကဲနော်အဲဒီမှာအဲအဲ့လိုထုတ်လေးတွေပါတာအထဲမှာဖောက်ကြည့်လိုက်ဖောက်ကြည့်လိုက်တဲ့ချိန်ကျသူကလက်အိတ်လေးတွေပါပါလေလေးပြပါပြောမှာသူကအတင်းမှာပါတဲ့ဟာလေးတိုင်းဖြောဆက်ပြောမှာအဲ့လက်အလေးနဲ့နေပြောမှာသမင်းလေးကိုဆိုးလိုက်အောင်မယ်မာရဲ့နဲ့နာမည်ဘယ်လိုခေါ်လဲတင်းတင်းလိုက်အော်မတင်းတင်းလိုက်ရဲ့အဲကန်ကိုဆန်းကြည့်မယ်နော်ဒါကကျတော့အနုညာလုပ်လေးလုပ်တာဆိုတော့အနုညာလုပ်ကရတဲ့ဝင်ငွေလေးတွေကိုပြန်ပြုတ်မှလှုပ်ပေးတာနော်ဒီမှာအလူငွေလေးတွေစာရိတ်ထဲမှာထည့်ထားတယ်ခြိုက်တဲ့စာရိတ်ကိုရွေးယူပါငါကျတော့အဲရတဲ့အပတ်ဆိုင်ကကျတော့မာရဲ့အကုန်လုံးရမှာဟာစိတ်ဝင်စားလားရှင်းကြည့်လိုက်เฮ้จ๋าเลยอ่ะโอเคครับโอเคผ่าจิไล่โกไล่ผ่าจิไปอ๋อโกไล่ผ่าจิไปแล้วทุบจิไล่ไปอ๋อครับเนี่ยเนาะทุบจิไล่ทุบจิไล่เอ้ผ่าไล่เนาะดูมุมนี้ครับทุบไล่อะกงลงทุบจ้ะอะกงลงทุบไล่เอ้ถูกดิครับเนี่ยบลาอย่าเลยยีจิไปอ๋อยีจิไปอ๋อครับเนี่ยเอ๊ะฮะฮะบลูยีจิเหรอเนาะเอ๊ะอย่าอยู่เว้ยอันอย่าอยู่เว้ยเอ๊ะတောင်း3000 3000 ဟုတ်3000ဟုတ်တယ်1000နဲ့လေးတက်တက်ပဲ4000 5000 ဟေးပတ်စံနေလေးလွတ်ကုန်ပြီအေး5000အဲ6000ဟူးအေး9000အဲလက်တီတုံနေပြီ9000 7000ဟာ7000 9000 โอ้ยโอ้ยโยบ่อยากว่าเลยตะเถิงยะตัวอ๋อตะเถิงตองยะบ่พี่อ้าวันตาอย่าอีเว้ยเนาะเกชะชิงตะเถิงยะตัวพี่ซอไอ้ตะเถิงยะกูโกไรอยู่ว่าတော့มาเนาะอ้าบลูกันตาอ่ะแหละยอเลยยอเลยอเมยอกเนี่ยตัวอเมยก็เลยไปแล้วอ๋อโหล่ะอเมยอกเนี่ยล่ะเนี่ยมันเนี่ยเรามายอกจ้ะโหล่ะอะแล้วสออเมยก็กระโดดเลยยะบ่พี่บ่เนาะဟုတ်တာပေါ့နော်ကဲအခုဒီတဲ့သိန်းကိုဆိုရင်အမေကိုကြတော့တော့မှာပေါ့နော်ကဲမာအေးမ်ပေါ်ပါဦးဟုတ်ပါအေးကြည့်လို့တော့ပါဟုတ်ကဲ့ပါအခုလိုမျိုးတရက်ကိုရောင်းနေဆိုရင်တရက်ကိုဘယ်လောက်လောက်ကျန်လဲတစ်ခါတည်းကြီးတော့တောင်းတယ်မကုန်တော့ဘူးဒီကဘာလဲချက်ဟုတ်တာပေါ့အခုလိုမျိုးလက်ထဲမှာအုံးကနေတသိန်းရသွားမယ်လို့ရောထင်လားမထင်ဘူးဟုတ်တယ်အိုကေကဲကဲကဝမ်းသာပီတိမြေကြီးလေးကြာနေဟုတ်တယ်မိမိမမန်းနေဒီမျိုးလိုက်ရောင်းနေရလေးတွေ့ရဆိုရင်သားတို့ကလိုက်ပြန်มาလှူတာ
တကယ်ကံကောင်းသွားတာတသိန်းပေါက်ပါနော်တသိန်းဆိုတာသားတို့ရှားလာရမ်းခက်ခဲနေနော်အခုလိုမျိုးရသွားတော့လဲပျော်စရာကြီးပေါ့နော်ဒါမကြီးရဲ့ကံနော်ကိုပြုခဲ့တဲ့ကုသကံတွေကြောင့်လို့ဒီလိုတသိန်းရသွားတာဒီမှာနော်အဲ့တသိန်းကိုအဲကိုရဲ့မိဘကိုကတော့ဖြစ်တဲ့ကြောင့်ဒါမိဘကိုလုတ်ချတဲ့အတွက်ကြောင့်မျိုးနော်ကန်ထူးရှင်ဖြစ်သွားတာနော်ကဲအဲအာပါဝါအာပါတရားဝန်တာနဲ့နော်အမေကိုသွားပြောမှကတော့ပြလိုက်တော့နော်ဒါလေးတွေနောက်နေ့မှရောင်းရောင်းလိုက်မယ်နော်ကဲမာရဲ့ပီတီနော်ဝန်တာပါအဲကျေးဇူးအများကြီးတင်ပါတယ်နော်အများကြီးရောင်းကောင်းပါစေဗျာတသိန်းတော်ပေါက်သွားပြီဗျာနော်ပြောလိုက်တာကဲတသိန်းကိုမိမိကိုကတော့လိုက်တော့မှာပေါ့ဟုတ်ပြီဗျာနော်ဒီမှာဒါလေးတွေလည်းတေချာလေးထည့်သွားနော်ဟိုဟာလေးကမုံဘိုးလေးကဘယ်လောက်ကြလဲရပါတယ်ဒီနေ့ကုန်ဒီမှာနေပူရဲသွားနေလေဘယ်နှစ်နာရီဒိုးကနေထပြောင်းมาရောင်းရတာလဲ10နာရီခွဲมาထပ်တယ်ဩ10နာရီခွဲ10နာရီခွဲဒါတွေကကိုယ်တိုင်လောက်တာလားမဟုတ်ပြန်ယူပြောင်းมาရောင်းတာကိုယ်တိုင်လောက်တာဩဒီနေ့ကတော့ထပ်တယ်ယူတာဩအဲ့တော့ကိုယ်တိုင်လောက်တာတွေရောဆိုတော့ပြန်ပန်းมาဗောနော်ကဲဟုတ်ပြီဗျာချက်ချင်းလည်းငင်းတသိန်းရပါပြောလိုက်တာကဲဒီမှာအမေကိုလည်းကြောလိုက်ပါအောင်เนาะဟို၄၅6 7 8 9 10ဒါအမေကိုတက်တက်ကြောလိုက်ပါတတောင်းเนาะဒါကြောပြရเนาะဆောစောင်းရတာကိုတက်ကိုကန်နဲ့ကိုရတဲ့ဟာလीဒါကြတော့ဒါကြောပြရเนาะအင်းဒါလေးကမုံဘိုးပါခင်ဗျာเนาะကဲညာကြီးရအများကြီးရပါပြီခင်ဗျာဝမ်းသာကြာကြီးเนาะကဲဖြည်းဖြည်းရောင်းလိုက်တော့เนาะကဲဒါလေးတွေလည်းတေချာထည့်ပြီးတော့มาတွားလိုက်ပါအောင်ခင်ဗျာเนาะကိုလေဝမ်းသာလို့ဘာပြောလို့ပြောမလဲမသိတော့တသိန်းပေါ့ပါပြီနော်ကဲဟုတ်ပြီကြာဟောຢ່າຢູ່သွားမယ်ຢູ່သွားမယ်နော်ဖြည်းဖြည်းနော်ဘာလုပ်တာလဲလာလဲတမားလုပ်တာလားအာဒီနေ့လေးလာပါအောင်ခင်ဗျာအော်လဲတမားဘယ်လိုလုပ်တာလဲသမားဟိုအေးပြင်တာတို့တကားပြင်တာတို့ပေါ့။အော်မြို့ထဲကခေါ်သမားလိုက်ပါ။အော်ဒီပေါက်ထဲကပါလေတို့။လက်သမားကရိယာလေးလား။လက်သမားကရိယာလေးပါ။အော်အဲ့လိုလိုက်လို့ပြရတခါမှမတွေ့ဘူး။အသက်ကဘယ်လောက်ရှိသွားပြီရော။အသက်5နှစ်။အသက်5နှစ်။ဆက်တော့တော့သိတယ်လို့ပြောစမ်းကြားလိုက်တယ်။သိတယ်လေးပါ။ဟုတ်လား။အဲသိတယ်လို့။အော်65နှစ်တော့ရှိသွားပြီလား။ဩဒါပေမဲ့ဟိုနုနေတယ်နော်။ကိုကြီးတယ်။ဦးလေးဒါဟုတ်ပြီပါဒီမဲ့နော်။ဟာလက်သမားလောက်တာရဲဒါမန်းလေးမျိုးပေါ်မှာအဲဒါအိမ်ပြင်တာပဲဖြစ်တကားပြင်တာပဲလို့လေးလိုက်လို့ပြရလား။တရားလို့လက်သမားကိုဘာကြီးပြေးပိုက်တော့။ဩ။ယောက်ကညောင်ခွဲရလာလိုက်တာ။ဩညောင်ခွဲနေလာလိုက်တာ။ယောက်ဒီမှာအင်းကြီးလေး။ဟုတ်ကဲ့ပါကြီး။အင်းကြီးလေးခွဲလိုက်နော်။ဟုတ်ကဲ့ဈေးရောင်းပေါ့။ဩဈေးရောင်း။အာဦးလေးကောင်းပါသပင်မွေးဖြူနေပြီနော်ယောက်ဒီမှာစိုးစေးလေးရှိရယ်16နှစ်ဖြစ်သွားအောင်ပြန်လုပ်လိုက်အောင်နော် Ultra 9နဲ့ V9 ကနေထုတ်ထားတဲ့သပင်စိုးစေးဟုတ်ပြီနော်အာဟွာဦးလေးလည်းစိုးလို့ရတယ်အင်းကအမျိုးသမီးအတွက်လည်းပေးလို့ရတယ်ဆယ်တုပ်ကြီးတောင်ပါရနော်ပါကျေးဇူးပါဟုတ်တယ်နော်အဲ့ဒါလေးစိုးလိုက်တနေ့ကဘိန်းနဲ့ပတ်ရောက်တာဗောဘိန်းနဲ့ပတ်ရောက်တာပဲလေကမျိုးလုံးပတ်တယ်ဩဟုတ်လားဘဲချင်းနေစပဲလေမနေ့6နာရီဆိုရင်ထွက်လာပြီလေအိမ်ကဩလောက်ရတာအဲ့လိုဆိုရင်အိမ်လောက်ရပါတယ်နေတိုင်းဩနေတိုင်းလောက်ရတယ်တရက်ကအဲ့လိုဘလောက်ဘလောက်ဖို့လောက်လောက်ရတယ်တရက်1000ပါတရက်1000ဘူးလားဩအဲ့ဆိုရင်လည်းမစိုးတော့မစိုးဘူးနော်ဒါပေမဲ့ဘိန်းကနည်းနည်းဟောအစမ်းနေနော်ဒီအတန်ကြီးပါတာနော်ကလေးလေးရှေ့တော့တယ်ဩရှေ့တော့ဘူးမမွေးခင်ဟာဩအားကြောင့်မလို့ဒါပေမဲ့အသားတစ်ခါစီးဘူးတယ်စပိန်စီးတင်တော့အိုက်ဟာနဲ့လေဒီလိုခွာပြီးတော့စင်းလာစပိန်ကစီးစီးတင်လာတာဆိုတော့ဟုန်တိုင်းဆိုပြောဝင်နေကနေခွာတိုက်တယ်ဆိုရင်လေဒါရီအောင်းနေဒီနေ့ကံကောင်းမကောင်းတစ်ချက်စမ်းကြည့်မယ်နော်ဒါကအဲအသားလည်းတည်တာဆိုတော့ထူးထူးပြောကြရအောင်မလို့တော့ပါဘူးတားရတဲ့အနုပညာချေးလေးတွေဒီမှာစာရီလေးစီစဉ်လာတယ်ကြိုက်တဲ့စာရီကို night ရရဲ့ပစံကူလေးရဲ့ပစံဟုတ်ပြီဗျာဖောက်ကြည့်ပါအောင်ကိုယ်တိုင်ဖောက်ကြည့်လိုက်ပါလေပစံကူလေးရဲ့ပစံနော်ထုတ်ပြရေးကြည့်ပါအောင်ဟေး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 ဘယ်လောက်လုံးဟာဟာအတန်ထွက်ရေးကြည့်အောင်ဘယ်လောက်ရလာ9000 7000 9000 1000 2000 1000 1000 1000 1000 6000 1000 2000 9000 1000 9000ဟုတ်တယ်1000 9000 1000 1000 1000ထွက်လာပြန်ပြီအပြာတွေရောအဝါတွေရော9000 1000 9000 3000နဲ့9000 4000နဲ့9000ပြန်ရည်ကြည့်အောင်မှားကုန်ပြီကဲဦးလေးရည်ကြည့်ပါဦးရလာရလာထောင်တန်လေးတွေတက်တက်ဖယ်လိုက်လေထောင်တန်လေးကိုတက်တက်ဖယ်လိုက်9000တန်လေးကိုတက်တက်ဖယ်လိုက်ညာ
ha ဘယ်လောက်ရှိသွားလဲဘေးထောင်တန်းနေရတက်တက်ဘေးဟင်အဲ့ဒါကြီးရေးကြည့်အောင်2000 3000 3000 4000 4000ရော့ထောင်တန်းလေးရဘယ်လောက်လဲဒါလေးခိုင်ထားပြီမနော်4000 4000တစ်နှစ်3 4 5 69000 8000 9000 1000ဟာဘယ်လောက်ရသွားပြီဟာ1000ရပါပြီโอเคကျေးဇူးပါကျေးဇူးပါနောက်လည်းဒီတဲ့တိုးတက်ပါစီနောက်တဲ့လည်းပေးနိုင်ခိုင်းတော့ပါစီဗျာဟာပေးရစေပြပါစီခင်ဗျာအဲတစ်ခါတလေမေးအဲ့ကတိုးရဲ့မနေရလားမနေ့ကလည်းကြည့်လိုက်တာဟုတ်ညရေကြနေကသနာပြီးတော့ဟုတ်လားကတိုးရဲ့ဝယ်တာလေးဟုတ်တယ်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 ကလေးလေးတွေအဲ့မှာကစင်းရက်ဒီရောင်းနေရစီတော့ဟုတ်တယ်ပါโอเคနေပူကြီးရဲ့မှာပြင်ပမန်းနေဒီလိုလက်သမားလိုက်လို့နေတာတွေးလို့မို့လိုက်လို့တာလဲအထူးဆန်းလေးရင်လေးသားတို့ခံမမြင်ဘူးစပိန်လေးနဲ့လိုက်လို့တာတွေးလို့မို့အဲသားတို့ကလိုက်ပြီးလှူလိုက်တာအေးပါအေးပါအေးပါဂျန်ကုန်းနေလာတာအေးတိတယ်တွေ့တယ်ဟိုကတစ်တော့မှာကအမြဲတမ်းကြည့်တယ်ဟုတ်လားသနာလဲသနာလဲလေမင်းလိုက်ပေးနေရတယ်ကိုပေးတဲ့တူတကယ်လဲသနာလို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကဲအေးအခုကြတော့ကိုယ်ကိုင်ကိုကြအရင်မှာအလူလေးရသွားတွေ့လဲတွေ့ရတယ်လူလည်းတွေ့ရပြီအေးဟုတ်တယ်ခင်ဗျာအခုတည်းကဓာတ်ပုံလေးတော့ရိုက်ပြီအေးကျွားအိတ်ကျဲမိမကိုကျွားပါလားမိမကိုပတ်စံအဲ့လိုရပြီပေါ့ငါးဆောင်ရပါပြီဆိုတော့စိုက်ကစိုက်ကဖယ်သွားကြအောင်ဆိုဒီနေ့လေးခဏလေးရက်ပြီပေါ့ဖယားကြီးထီသွားရင်ဘယ်လောက်တော့ဖယားကြီးရောက်ခဏရောက်တော့ဆိုရင်တော့300လောက်တော့ရှိမယ်ဒီဘက်ကိုတို့ပါအောင်300ဟုတ်လားမနည်းရဘူးမနည်းရ300မနည်းရဘူးလားအေးညက်ရောက်ပဲတက်လို့ရပါတော့ဒါပေမဲ့ဒီမှာအဖို့ဆိုင်ကားကဒီမှာနောက်ကထိုင်လို့ရရဲ့ရတယ်ဟုတ်လားပြုတ်ကြမလို့လို့မလဲမကြအပုံတောင်တင်လားဟုတ်လားကုံတောင်တင်တာလားဟာအသက်ကဘယ်လောက်ရှိသွားပြီလဲအသက်က90ကျော်ကျော်လောက်ဩ90ကြီးပြီဒီမှာဆိုင်ကားကြီးနင်းနိုင်တော့မလားဟာနင်းနိုင်မှာဟုတ်လားဘယ်ရွယ်ကလေးအစနင်းလာရလဲဟာကျေရောအလုတ်ကြောင်းတာအသက်ကြီးမှဆင်းရဲသွားတာ။ဩဟုတ်လား။စရဲစနေနေတာကြတော့ဘလောက်တော့စနေနေတာလဲ။ဆိုက်ကောက်။စနေနေတာအဝါလောက်ကြည့်ပြီ။2002လောက်ကဟုတ်လား။ဩကြာပြီပေါ့။10နှစ်ကျော်တောင်ရှိနေပြီနော်။ဟာ။အလုတ်မကြည့်လို့။ဟုတ်တာပေါ့ဟုတ်တာပေါ့ဟုတ်တာပေါ့။ကလေးတွေကလည်းအရှင်မပြေတော့။ဩ။တော့ရတာပေါ့ကွာ။ဟုတ်လား။ဘယ်ကနေနေပြီးနင်းနေရလဲဆိုက်ကောက်။ကျွန်တော်ဝါလေလာဖယားကြီးတောင်ပဲ။ဩ။ဟိုလောင်ခွဲဘက်ကိုသွားပြောလား။ညောင်ခွဲဘက်မဟုတ်ဘူး။ဈေးချိုလား။28လမ်း။ဩ28လမ်း။ဟုတ်တယ်ဟုတ်တယ်။28လမ်းဘက်ကိုသွားပြောမှနင်းတာ။အဲ့ဒီမှာဖောက်တယ်ရရှိတာ။ဩဖောက်တယ်ရှိတာ။အခုကပြန်တော့တာလား။ပြန်လား။ဩပြန်တော့တာလား။ကဲဟုတ်ပြီလက်ဆောင်ပေးကြလို့ခေါ်လိုက်တာ။ဩ။တန်းပြောနော်။ဒီမှာကုလေးတွက်အင်ကြီး။ဩ။ဟာမိုက်ပြီဗျာ။ကြိုက်လား။ကြိုက်တာပေါ့ဗျာ။ဩ။ကြောက်ပါလိမ့်။ကန့်လာပါလိမ့်။ပြေးရကြတယ်လို့တာတာဒီမှာရော့ဒါလေးဟာရစားလေးပြီးတော့ကြတော့ဒီမှာသပိမွေးတွေဒီမှာဖြူနေပြီသူစိတ်မထိုးတော့ဘူးကွာစိတ်မထိုးတော့ဟုတ်ဟုတ်လားကြည့်တယ်သူလို့ဩဒီမှာဒါမထီဘူးဒီမှာသားတို့အကောင်းသားဒီမှာဒါလေးလက်ဆောင်ပေးမယ်အထွာနိုင်နေဝီနိုင်ကနေထုတ်ထားတာဒါလေးကိုစိုးပါနော်လေဒါလေးကိုစိုးရပါတော့ကွာမင်းဟိုသူအာမနာနဲ့အာမနာနဲ့တဟာသားကြတော့လက်ဆောင်ပေးတာနော်ဖောက်ပြမယ်ချင်းမထုပ်လေးတွေဆယ်ထုတ်တောင်ပါတယ်တက်20လောက်ငယ်သွားမှာဘယ်လိုလုပ်မလဲတက်20လောက်ငယ်ဆော်လေးဝိုင်းဝိုင်းလေသွားဟာစိတ်ကမရှိတော့ဟုတ်တယ်ဟုတ်တယ်ဒါပါဒါပါစားနော်ဒီမှာဆယ်ထုတ်ပါတယ်ဒီမျိုးထုပ်လေးဟုတ်ကဲ့တူကောင်းမထီဘူးဘို့ခေါင်းလည်းမထီဘူးနောက်ကျတော့အနံ့လည်းမထော့ဘူးနားလည်းမနံ့ဘူးလေဟုတ်ကဲ့တို့တွေဆိုစိုးသေးရင်နံ့တယ်လေအကောင်းအောင်ဒီမှာလက်အိတ်လေးနဲ့ဒီမလေးပို့လိုက်ပို့လိုက်ပြောမှာငါမင်းအဲမိနစ်30လောက်ထားပြောမှာခေါင်းလျှော့ချလိုက်ပို့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါရတယ်အဲ့ဒါဆိုဘာမှမဖြစ်တော့ဘူးနောက်ဒီကောင်ကျမကြီးမထီဘူးနော်ဟုတ်ဟုတ်ဒီကောင်လေးကသုံးလို့ကောင်းတယ်ရော့ဟုတ်ကဲ့ပါဟုတ်ကဲ့ကဲဟုတ်ပြီဗျာမိသားစုကဘယ်နှယောက်ရှိရတော့မိသားစုကသမီး3ယောက်ပေါ့ဩသမီးကြီးပဲသမီး3ယောက်မိ3ယောက်ဩသားလည်းအရက်သမားဩအရက်သမားသေးသွားတယ်哦你在你工作你在练也挺多啊哦还有啊不知道这多少我老弟弟啊上来你老弟哦还有这么一栋样的老板子啊然后一样一样的长了把你过来的哦还有后天哦塞嘎这种打古板啦塞嘎这种哦后天塞嘎这种呢所以你比较比较比较忙好的好比较你们塞一点点的
ဒီဆိုင်ကကြတော့မဟုတ်အဘအဒါကန်ကန်မဲ့လေဒီဆိုင်ထဲမှာဘယ်လောက်ပါမလဲတော့မသိဘူးအဲဒီဆိုင်ကိုတစ်ချက်ဖောက်ကြည့်လိုက်ဒါလေးအောက်ချထားလိုက်နော်ညာဒါဒါရတဲ့အနုပညာကြီးတဲ့နေလူတာနော်ဆိုင်ကကြတော့ဒါဦးလေးဦးလေးပိုင်သွားပြီဟုတ်ပြီဟုတ်ဖောက်ချဖောက်ကြည့်လိုက်ပါအောင်ဘယ်လောက်ရမလဲဆိုတာတစ်ချက်ကြည့်ကြည့်အောင်ဘာလို့လဲထဲတော့ထဲထားရဘယ်လောက်ဒီပါလဲဆိုတာမသိတော့ဘူးရပါတယ်ကွာအေးရရမဟုတ်ထုတ်ကြည့်ရေးကြည့်လိုက်နော်ဒါလို့လဲပီတီဖြစ်အောင်ပေါ့ဘာဘယ်လောက်ရသွားလဲဆိုတာသိရเออทุบชะละทุบชะละโอเคโอเคจ้าพี่ดาลีโชชาได้ยีๆๆยาเลยกูอ่ะกูยีเลยกูอ่ะกูยีเฮ้ย5000นึงถั่วล่ะพี่ฮะฮะ7000 2000 3000 1000 5000 2000ฮะ1000 3000ฮะครับ1000 3000 1000เออเบเนียรู้แล้วบ้าแหละ3300ฮะโหกู300มาป่าวนี่บ้าแหละ1000นะตาหยีไปมั้ยตาหยีไปมั้ยทีมา9000นาลีขณะเฟยไล่9000นาลีขณะเฟยไล่ไอ้ไอ้มา1000นาลียีจีไล่1 2 4 5 6 7 8 9 10เอออะสวย10สวยบลาเลยอ๋อมะลิ10สวย1000ดีมา1000 2000ดีมา1000 3000อ่า3000ยาวไปเฮ้ยอ่ะย่อสายแท้ก็เปลี่ยนแท้ไล่ป่าวงะอัตแท้เลยជីบีซะรอเลยตาดีมาตาตา3เนี่ยมงปูได้นี่ตาแทบเปลี่ยนมาซะรอแล้วอ๋อมะลิบ่ตะกว่าเฮ้ยตากูยาบ่ายาเหอะบ่าดีมาอัตแท้ជីนี่บีเลยอ๋อជីเลยยานี่งานาวินเซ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 ဘယ်လောက်ကြံလဲတော့မသိဘူးဒါအကုန်လာယူလိုက်တော့နော်ဟာမရလားရရရအဘဟောမလုပ်ပါတော့ကွာယူလိုက်တော့ရရဒါကံပါလို့ပေးရတာရော့အကုန်လုံးလာယူလိုက်တော့ဟာဘယ်လောက်ကြံလဲတော့မသိဘူးနော်ဒီမှာစိုက်ကားလေးလည်းပြင်လိုက်အောင်တက်စီတဲ့လူအအဆင်ပြေအောင်ကိုယ်နေတဲ့ချိန်ကြံလဲဘာလေးဝါလို့အောင်နော်ဈေးဘူးလေးလည်းအားရှိတဲ့အစားအစာတွေဝယ်ပြီးတော့မှစဟုတ်ဒါလေးကိုဒီလိုလေးထားလိုက်မယ်ဟင်းရရနော်ကဲဖြည်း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 ကွာတော့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါအာနောက်ကရတောင်မှာတခါဆောင်လာတာဟုတ်ကဲ့ဦးတော်ကွာဟုတ်ကဲ့ဟုတ်ကဲ့ပါတက်တာတက်တာဟိုအရန်ဝါလာပါတယ်စိုက်ကားလေးပြင်ဖို့တဲ့ဒီမှာဈေးရပါပြီတဲ့ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဒီနေ့ကတော့အားလုံးလူခဲ့တာတော့ကျွန်တော်တို့ဝီ9မြန်မာကနေထုတ်လုပ်ထားတဲ့ Astra 9ခေါင်းဆိုးစင်းနဲ့အတူကျွန်တော်တို့ပူးပေါင်းပြီးတော့မှလူခဲ့တာပဲဖြစ်ပါတယ်ခေါင်းဆိုးစင်းကလည်းတကယ်လေးကောင်းတဲ့အတွက်ကြောင့်မလို့အားလုံးကိုသုံးစီခြင်းတဲ့အတွက်ကြောင့်မလို့လူတဲ့နေမှာထည့်ပြောင်းမှာကျွန်တော်တို့စေနာလေးနဲ့ထည့်ပြောင်းလူရတာဖြစ်ပါတယ်ခင်ဗျာပြီးတော့အနံ့နေလည်းမနံ့ဘူးပြီးတော့ဆိုးလိုက်တဲ့ချိန်ကျရင်လည်းခေါင်းကိုလည်းမထိဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့လူကြီးလူငယ်ကလေးမရွေးဒီမှာဆိုးလို့ရအောင်ဆိုပြီးတော့မှလက်ဆောင်လေးပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဝီ9မြန်မာ Astra 9လည်းဒီထက်မကအများကြီးအောင်မြင်ပါစေခင်ဗျာ